ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရင်းဆိုင်ရာရှိုင်းဝင်လင်းပတိကုံရေးသားထားတဲ့အင်းတို့ရှင်ရဲကောင်နဲ့ပီယာသိထိရေးအိုင်းဆိုတဲ့ဇာတ်လမ်းလေးရဲ့အစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးသွားဖို့တောင်းဆိုချင်ပါသေးတယ်။အသေးသေးတင်ဆက်သိရှိဖို့အတွက်ကတော့ဘေးနားခလောင်းလေးကိုလည်းနှိပ်ပေးသွားပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါတယ်ရဲခေါင်နဲ့မဟာသိတိလေးတကြမင်းရဲ့တာဝန်ပေးချက်အရနတ်စစ်တီများကိုဥဆောင်ပြီးအသူရနတ်များသိမ့်ပိုက်ထားတဲ့ပီယာသိတိရှင်အိုင်ကိုအသူရနတ်များလက်ထဲမှာပြန်လဲရယူဖို့အတွက်ဟိမဝနာတော်ထဲကိုခန့်ကြီးဆက်ခဲ့ကြပါတယ်မဟာသိတိရင်ဒိုရောဟိမဝနာတော်ဆက်ကိုတော့ရောက်လာပြီးတော်ရဲဝင်မို့ပြင်ဆင်ကြရအောင်ဟုတ်ကဲ့ဆရာရဲခေါင်တို့လည်းလွယ်အိတ်ကိုစီလွယ်ကောင်တော်ရဲဝင်မို့ပြင်လိုက်ကြပါရစေလမ်းဘေးဘဲညာနှစ်ဖက်မှာပေါက်နေတဲ့ညောင်မုတ်ဆိပ်ပင်ကြီးနှစ်ပင်ကြားထဲမှာတော်လမ်းလေးတစ်ခုရှိပါရစေအဲဒီလမ်းကတော်ထဲကိုဝင်မို့တစ်ခုထဲသောလမ်းဖြစ်တာကြောင့်ရဲခေါင်တို့ဆရာတစ်ဖက်နှစ်ဦးမှာအဲဒီလမ်းကပင်တွားရမှာဖြစ်ပါရစေနေအောင်မဟာသိတိလောက်ဆရာလေးတွေရှိသေးတယ်ဘာများလဲဆရာမကြခင်သိရမှာပေါ့ရဲခေါင်လေးတောထဲကိုမဝင်သေးပဲနဲ့လက်တစ်ဖက်မြောက်ကအပေါ်ကနေအောက်ကိုရိုက်ချလိုက်တဲ့အခါမှာတော့ဝုန်းဆိုတဲ့အတန်ကြီးထွက်လာပြီးညောင်ပင်နှစ်ပင်ကြားထဲမှာပျောက်ွယ်နေတဲ့နီးညိုရောင်ဆက်တန်းကြီးအပိုင်းမိုင်းပြတ်သွားပါတယ်အဲ့ဒီအချိန်မှာပဲမစိုးပါဘူးငါတို့ညောင်နှစ်ပင်ညီနောင်ရဲ့ဆက်တန်းကိုဖျက်ချနိုင်တာအတန်နဲ့အတူညောင်မင်းအတွင်မှာအစင်းရအဝိမြဝိစင်ထားတဲ့လူငယ်နှစ်ယောက်ထွက်လာလေတယ်။အော်လက်ဆက်သက်တော့မင်းတို့ကအောင်လန်းဝိစာညောင်နှစ်ပင်ညီနောင်ကိုဟုတ်တယ်ခမားတို့ရှင်းဆက်သွားဖို့မကြိုးစားပါနဲ့။ကျုပ်တို့ကတော့ခမားတို့တားလေသွားရမှာပဲ။ကောင်းပြီဒါဆိုရင်တော့ကျုပ်တို့ကိုနိုင်အောင်တိုက်ဒါနဲ့ကျုပ်ကြားဖို့တာအောင်ဝိစာညောင်နှစ်ပင်ညီနောင်ဆိုတာပညာအင်မတန်ထက်သလောက်သူများကိစ္စတွေကိုဝင်းမပါဘူးလို့ကြားဖို့တယ်ဟုတ်တယ်အသူရနတ်မင်းကပီယာသိတိရေအားကိစ္စအောင်မြင်နတ်ပြည်ကိုတက်ပြီးသိမ့်ပိုင်မင်းပြီးရင်ကျုပ်တို့နတ်စည်းစိမ်ခန်းစားရမယ်လို့ဂတိပေးထားတယ်တဲလဲခက်ပါလားနတ်စည်းစိမ်ဆိုတာဒီအတိုင်းစန်းစားရတာမဟုတ်ဘူးကွာကုသိုလ်ကောင်းမှုတွေကြောင့်သူ့ရဲ့ဘုံဘဝဖြစ်တည်မှုအတိုင်းစန်းစားရတာမင်းတို့မှားနေပြီခမည်းအထက်ဝိစာပြီးပြီးကျုပ်တို့တရားလာမပြနဲ့ကျုပ်တို့ကတော့ခမားတို့နှစ်ယောက်ကိုတားဆီးရမှာပဲ။ကောင်းပြီလေ။မင်းတို့လည်းမင်းတို့ရွေးတာပဲ။ခမားကိုခမားအင်းတို့ရှင်ဆိုပြီးတော့တိတ်လေဘဝင်မမြင်နဲ့哦။ရော့ဒါကျုပ်တို့ရဲ့ကိုယ်ပိုင်ဆက်။အဲ့ကြီးလို့ပြောကောင်ညောင်နှစ်ပင်ညီနောင်လေးလက်များအရှိကိုဆန့်တန်းလိုက်ပါလေ။ညီနောင်နှစ်ယောက်ရဲ့လက်ချောင်းများမှစိမ့်ပြောင်ရောင်ဆန့်များထွက်လာပြီးရဲခေါင်စီကိုတဟုန်တို့ပြေးဝင်သွားပါလေ။ရဲခေါင်လေးလက်တဖက်နဲ့ကလိုက်တဲ့အခါစက်တန်းကြီးမှာတော့အရှိကိုဆက်မသွားတော့ပြီးရက်သွားလေပါလေမဟာသိတိလေအဲ့ဒီအချင်းလေးကိုအခွင့်ကောင်းယူပြီးဆက်ဖြက်တင်းရွယ်အေးချမ်းနဲ့စက်တန်းအတွင်ကိုပြစ်ပေါက်လိုက်တဲ့အခါမှာတော့ဖြောင်းဆိုတဲ့အတန်ကြီးနဲ့အတူစက်တန်းများအပိုင်းပိုင်းပြတ်သွားပြီးအောင်းဝိစာနှစ်ပါးလေးအနောက်ကိုလွင့်ထွက်သွားကြတဲ့စက်တန်းများပြတ်ထွက်သွားရမှမီးများပင်ပွင့်ထွက်သွားပါလေအဲ့ဒီမီးများမှာရဲခေါင်တို့နှစ်ပေရှိခြုံမုံများဘော့ကိုကြာသွားပြီးမီးများဆွဲလောင်နေပါ रे မဟာသိတိလေရေစင်တင့်ရွက်အင်ကိုလေဘော့ကိုပြက်လိုက်တဲ့အခါမှာတော့တင့်ရွက်အင်များကခြုံမုံများဘော့မှာပြန်ဝဲပြီးတော့ရေများထွက်လာပြီးမီးဆွဲနေတဲ့ခြုံများကိုငိမ့်တန်နေပါ रे အဲ့ဒီနောက်တင့်ရွက်အင်များဟာမဟာသိတိစီကိုပြန်ရောက်လာပြီးမဟာသိတိလေအင်များကိုပြန်သိမ့်ပြီးတော့လွဲအိတ်ထဲကိုထည့်လိုက်နေပါ रे မင်းပညာမစိုးပါဘူး။ဒါကြောင့်လေဝိဆာလောကမှာအင်းတို့ရှင်ရဲခေါင်ဆိုပြီးတော့နာမည်ကြီးနေတာပဲ။ဒါကဒုံညီနောင်ရဲ့လောင်မီးကြဆက်မင်းခန်းနိုင်ရင်ခန့်ပြီးတော့အတိလို့ဆိုကညောင်နှစ်ပင်ညီနောင်လေးဆက်တွေကိုပေါင်းပြီးတော့ရဲခေါင်စီကိုပြစ်လွှတ်လိုက်လေပါရီ။ဆက်များလေးရဲခေါင်စီကိုတဟုံတို့တွန်းဝင်လာပြီးရဲခေါင်လေးဆက်မထုတ်ချင်မေးထုတ်လိုက်ရှာရီ။ရဲခေါင်လက်နှစ်ဖက်ကိုပုတ်လိုက်ပြီးအရှိကိုဆန့်လိုက်တဲ့အခါမှာတော့လက်ဖွာမှအဖြူရောင်ဆက်များထွက်လာပြီးအောင်းဝိစာနှစ်ပါးရဲ့ဆက်များကိုတားထားလိုက်ပါတယ်။
အဲ့ဒီနောက်ဆက်ရှိန်မှာတဖြည်းဖြည်းပြေးလာပြီးဟုံးဆိုတဲ့ပေါက်ကွဲတန်ကြီးနဲ့အတူညောင်နှစ်ပင်ညီနောင်ရဲ့ဆက်များအငွေ့ပြန့်သွားပြီးတော့အောင်းဝိဇ္ဇာနှစ်ပါးမှာအနောက်ကိုလဲကျသွားပါတယ်။မဟာတိတ်တိလေအချိန်မစွဲတော့ဘဲနဲ့အောင်းလန်းဝိဇ္ဇာအချုပ်သင်းရွယ်အင်းတော်ကိုပြေလွှတ်လိုက်တဲ့အခါမှာတော့အောင်းဝိဇ္ဇာနှစ်ပါးရဲ့ခြေရင်းကျသွားပြီးနှွေရှင်ပင်များပေါ်လာကခြေတော်များကိုဖမ်းချုပ်ထားလိုက်ပါတယ်။ညောင်နှစ်ပင်ညီနောင်လေးခြေကျွလို့ပင်မရတော့ပါ။မဟာတိတ်တိလေမရဏအင်းခေါ်နတ်သက်ချွေအင်းနဲ့ပြည့်မယ်အလုံးရဲခေါင်ဝင့်မီတားလိုက်တယ်။နေအောင်မဟာတိတ်တိသူတို့ရဲ့အစွမ်းကအောင်းလဲမဟုတ်ဘူး။အောင်းဝိဇ္ဇာအစွမ်းနေပင်အဲဒါကြောင့်သူတို့ကိုလမ်းကြောင်းမှန်ပေါ်စွဲတင်ပေးနိုင်ရင်အစွမ်းထက်တဲ့အထက်ဝိဇ္ဇာဖြစ်လာနိုင်တယ်။ဟုတ်ကဲ့ပါ။ဆရာကောင်းတို့စီစဉ်ပါ။ကဲညောင်နေပင်ညီနောင်တင်းတို့ရှုံးပြီ။ကျုပ်တို့မှားပါပြီဆရာ။မဖြစ်နိုင်တာကိုမှလိုချင်ပြီလို့အင်းတို့ရှင်ကိုပြင်မပြီးတာပါ။ကျောင်းတော်ညီနောင်ဟာအရှင်နှောင်းကဘသူနဲ့မှလည်းမပတ်သက်ဘူးဘသူ့ကိုမှလည်းဒုက္ခမပေးဘူးပါဘူးညောင်မိုးစိတ်နောင်တော်ကြီးမှပြောလိုက်ပါရီဟုတ်ပါတယ်ဆရာကျောင်းတော်လှုပ်ပေးပါနောင်မဖြစ်စေရပါဘူးစိတ်ချပါမင်းတို့ငါမတတ်ပါဘူးအဲ့ဒီလိုရဲခေါင်ပြောလိုက်တဲ့အခါမှာအောင်းဝိဇ္ဇာနှစ်ပါးမျက်နှာများဝင်းပါသွားပါရီဒါပေမဲ့ငါမှဆန္ဒတစ်ခုရှိရင်မဟာသေးထီကိုလည်းပြောပြမယ်လို့နေတာအခုမှပဲပြောပြတော့တယ်။ဘာများလဲဆရာမဟာတိတ်တိမှစကားထောင်းလိုက်တယ်။ဒီလိုငါအနေနဲ့တယောက်တည်းဂန္ဓရီခရီးလှည့်ရတာတိတ်ပြီးခရီးမပေါက်ပေလာဘူး။အဲဒါကြောင့်ဂိုင်းတော်တစ်ခုတီထောင်းမှုငါအဆုံးဖြတ်ထားတယ်။တိတ်ကောင်းတာပေါ်ဆရာကြီး။ဂိုင်းနဲ့မေကအင်းတော်ရှင်ဂိုင်းဟုတ်ကဲ့ပါဆရာ။ဆရာရဲခေါင်ကျုံတော့ကိုလေဆရာရဲ့ဂိုင်းထဲကိုဝင်ခွင့်ပြုပါ။ငါရဲ့ဂိုင်းတော်ကလူတိုင်းဝင်လို့ရတယ်။ဒါပေမဲ့စီးကန်းတွေတော့ရှိရင်မင်းတို့လိုင်းနာနိုင်မလား။ဟုတ်ကဲ့လိုင်းနာနိုင်ပါတယ်ဆရာ။ကောင်းပြီလေ။ဒါဆိုရင်တော့မင်းတို့ညီနောင်ကိုငါကိုင်းရဲ့ပထမဆုံးတော့ဂိုင်းနဲ့နှစ်ပါးအဖြစ်သတ်မှတ်ပေးလိုက်မယ်။အတီလိုဆိုကရဲခေါင်လေးလက်တစ်ဖက်ကိုလေထဲမှာဝှေ့လိုက်တဲ့အခါမှာတော့ညောင်နှစ်ပင်ညီနောင်ကိုချုပ်ထားပြီးနှွေးရှင်ပင်တို့မှပျောက်ွယ်သွားပါရီ။ညောင်နှစ်ပင်ညီနောင်လေးရဲခေါင်အရှိမဒူးထောင်းလိုက်ကြရင်ရဲခေါင်လေးလက်ဖွာနဲ့ညောင်နှစ်ပင်ညီနောင်ရဲ့နှစ်ဖူကိုရိုက်လိုက်တဲ့အခါမှာချက်ဝတ်တန်စာများပိုတောက်ပလာပြီးရဲခေါင်ကိုကတော့ကြပါတယ်မဟာတိတ်တိရေဒုတ်ကိုင်းကပညာအင်မတန်ဆုံးလေးနဲ့ဂိုင်းတော်ချုပ်ဖြစ်တဲ့ငါနောက်ပြီးဂိုင်းရဲ့ကောင်းဆောင်နေရာတစ်ခုမှနေရမယ်ဝိဇ္ဇာဘုဖြစ်တဲ့မင်းလက်ရှိဂိုင်းနဲ့နှစ်ပါးကလည်းအောင်းဝိဇ္ဇာဘဝကနေလာခဲ့တာဆိုတော့အင်မတန်အစွမ်းထက်တယ်ဟုတ်ကဲ့ပါဆရာအဲ့ဒါကြောင့်လိုင်းနာရမယ့်စီးကန်းတွေရလေအင်မတန်လေးနဲ့တည်းစီးဖောက်ရင်တော့သွေးပွက်ပွက်အံ့ပြီးတော့တည်ရမှာပဲစီးကန်းတွေကတော့ငါးပါးတီတာကိုအတက်နိုင်ဆုံးလုံအောင်ဆောင်ထည့်ရမယ်သူများသားမယားကိုစိတ်နဲ့တော့မပြစ်မှားရဘူးတမင်ရည်ရွယ်ပြီးသူတစ်ပါးအသက်မတက်ရဘူးစင်သားမြင်းသားကျွဲသားနွားသားရှောင်ရမယ်ဘလို့လဲလိုင်းနာနိုင်မှာမလားဟုတ်ကဲ့လိုင်းနာနိုင်ပါတယ်ဆရာကောင်းပြီဒါဆိုရင်တော့ညောင်နှစ်ပင်ညီနောင်လေးကိုနေရကိုပြန်ကြတော့လိုအပ်ရင်ခေါ်လိုက်ပါမယ်အဲ့ဒီလိုနဲ့ရဲခေါင်တို့လေးခရီးဆက်ခဲ့ကြပါတယ်တထောင်တက်တထောင်စီတတော်ဝင်တတော်ထွက်နဲ့ခရီးဆက်ခဲ့ကြတယ်ကျင်းငယ်တာရကတို့ရဲ့အတန်တခါတည်းရန်မြောက်တို့ရဲ့အော်တန်တခါတည်းရန်တောကောင်ကြီးများရဲ့အော်တန်များကတောင်တော်တစ်ခုလုံးကိုလွှမ်းခြုံထားပါတယ်တဖြည်းဖြည်းနဲ့သူရင်းနေမင်းကြီးလေးအနောက်ဘက်ကိုဝင်းလူစဲအချိန်ကိုရှောင်ခဲ့တယ်။ရဲခေါင်တို့လည်းပထဝီတိတ်တိကိုအတုံးမပြူပဲခရီးဆက်လာလိုက်ကြရောင်းတနည်းအားအရောက်မှာတော့ဆက်ရဟိုးရှင်တာရေတကုံဘေးမှာအရောက်နဲ့တလဲလဲထနေရင်ရေတကုံကနေပြီးတော့နေရောက်ဟတ်တာလားမသိဘူး။မဟုတ်ဘူးတိတ်တိအဲ့ဒါတို့အလာကိုစောင့်နေတဲ့နတ်စီတီတွေပဲ။ဟုတ်လားဆရာ။ဒါဆိုရင်ကျွန်တော်တို့ပထဝီတိတ်တိတုံးကြရအောင်။နေလဲဝင်တော့မှာဆိုတော့ပထဝီတိတ်တိတုံးကြတာပေါ့ဒါနဲ့ဆရာကျုပ်တို့ခရင်ဆောက်ထွက်ကြရအောင်ဘာလို့ပထဝီတိတ်တိကိုမတုံးတာလဲဒီလိုရှိတယ်မဟာတိတ်တိအထက်ဝိဇ္ဇာကြီးတွေရဲ့ညွန်ကြားချက်အတိုင်းအင်းတို့ရှင်ခိုင်းတော့တီထောင်မှုအတွက်ညောင်နှစ်ပင်ညီနောင်ကိုလိုအပ်တယ်နောက်ပြီးတော့တို့ပထဝီတိတ်တိကိုတုံးရင်တို့တော့ရလမ်းကြောင်းကပုံကိုယ်တွေဘယ်လိုအခက်ကြုံနေဆိုတာအနဝကဝေကြီးကိုနှိမ်နေတော့ကမင်းကိုရှင်းပြခဲ့တယ်လေဟုတ်ကဲ့မှတ်မိပါတယ်ဆရာ
အခုလေဒီလိုပဲပထဝီတိတ်ထိတုံးလိုက်ရင်ညောင်နေပင်ညီနောင်နဲ့လွဲသွားလိမ့်မယ်ကဲကဲစကားပြောနေတာနဲ့ပဲနေဝင်တော့မယ်သွားကြရအောင်အဲ့ဒီလိုဆိုကမျက်လုံးမှိတ်လိုက်တယ်မဟာတိတ်ထိလေအလိုက်တတိပင်မျက်လုံးမှိတ်ပြီးတော့စိတ်ကိုစူးစီးလိုက်ပြီးနောက်ရဲခေါင်ရဲ့အင်ကြီးစာကိုဆွဲလိုက်တယ်မဟာတိတ်ထိရှင်ထဲမှာအေးကနေဖြစ်သွားပြီးအာယုံထဲမှာတော့တော်ကြီးတစ်ခုလုံးကိုကောင်းငင်ပေါ်မှာမြင်နေရပြီးတစ်ပင်များကိုတရရင်နဲ့ဖြတ်ကျော်နေပါတယ်မဟာတိတ်ထိရှင်ထဲမှာအေးကနေဖြစ်သွားပြီးမျက်လုံးဖွင့်ကြည့်လိုက်တဲ့အခါမှာတော့ရေတကုန်းအနားကိုရောက်နေပြီဖြစ်ပါတယ်တလက်လက်ထနေတဲ့အယောင်များမှာတော့အဲ့ဒီရေတကုန်းအတွင်မှထွက်လာခြင်းဖြစ်ပြီးပုံဝင်းကြီးတစ်ခုလုံးကနေဝင်ခြင်းနဲ့ပင်မတူလောက်အောင်ထိန်လင်းနေပါတယ်အဲ့ဒီနောက်အယောင်တလက်လက်ထနေတဲ့ချံဝတ်တန်းစာများဝစ်ဆင်ထားတဲ့လူငါးဦးမှရေတကုန်းကိုဖြတ်ပြီးထွက်ပေါ်လာပြီးရေပေါ်မှာလမ်းရှောင်လာကြပါတယ်ရဲခေါင်တို့အရှိကိုရောက်တော့ခေါင်းညို့အယိုးသေးပေးလိုက်တယ်ကြောပါဆရာရဲခေါင်ကျွန်တော်မျိုးတို့မျှော့နေတာပါစစ်သူကြီးမဟာသီဟသူကိုယ်တိုင်လာရောက်မကြိုးဆိုးနိုင်တဲ့အတွက်ခွင့်လွှတ်ပေးပါမနှက်ဖြန့်စစ်ကြည့်ဖို့အတွက်ညီလာခံကျင်းမနေလို့ပါရပါတယ်လေကဲသွားကြဆိုအတိလို့ဆိုကရဲခေါင်နဲ့မဟာသီထီနဲ့အဲ့ဒီလူငါးဦးရဲ့အနောက်ကနေလိုက်သွားလေပါတယ်ရဲခေါင်တို့လေရေပြင်းမော်ကိုချေချလိုက်တဲ့အခါရေပြင်းတစ်ခုလုံးညိတ်သက်သွားပြီးအလွန်မင်းမာကြော်တဲ့အရာဝိတ္ထုတစ်ခုကိုနင်းနေရှာတကယ်တော့လမ်းရှောင်းရတာကအလွန်မင်းညံ့ညော်လာပါတယ်တိတ်ထိဆဲပါပြီးမြောက်ထားတဲ့အင်းတို့ရှင်ရဲခေါင်အဖို့ရေပေါ်မှာလမ်းရှောင်ခြင်းမှာအထူးဆန်းမဟုတ်တာမို့မဟာတိတ်ထိလေမအံ့ဩတော့ပါရဲခေါင်တို့လေရေတကုံကိုဖြတ်လိုက်တဲ့အခါရေတကုံထဲမှာညီလာခံခမ်းမကြီးအတွင်းကိုရောက်သွားပြီးနတ်စည်တီတွေကိုတွေ့လိုက်ရပါတယ်။ညီလာခံမနတ်စည်တီများကရဲခေါင်တို့ရုတ်တရက်ဝင်လာတာကိုငေးကြောင်ကြည့်နေကြတဲ့ရဲခေါင်လေးဘေးဘီဝဲရကိုအကဲခံလိုက်တယ်။ညီလာခံအလဲတက်တဲ့ရှောင်းလန်းအစုံမှာတော့တလုံးကြီးနှစ်ခုရှိပြီးတစ်ခုမှာအနှဲငယ်မြင့်နေတာတွေ့လိုက်ရပါတယ်။နိုင်နေတဲ့တလုံးပေါ်မှာထိုင်နေတဲ့သူကဟေးအင်းတို့ရှင်ရဲခေါင်ကြွားလာပြီလေအားလုံးအယိုးသေးပေးကြအဲ့ဒီအချိန်မှာရာရှိတဲ့နတ်စစ်တီများကတပြိုင်နဲ့ထပြီးဥညို့အယိုးသေးပေးကြပါတယ်တလုံးမော်မှထိုင်နေတဲ့သူကတလုံးမော်ကဆင်းလာပြီးရဲခေါင်ကိုအယိုးအသေးပေးလိုက်တယ်အဲ့လောက်ကြီးလည်းမလိုပါဘူးပြန်ထိုင်ကြပါရဲခေါင်လည်းအဲ့ဒီလိုပြောလိုက်တဲ့အခါမှာထိုင်ကုန်နေရာမှာပြန်ထိုင်ကြပါတယ်ကျွန်တော်မျိုးနမယမဟာသီဟသူလို့ခေါ်ပါတယ်အင်းတို့ရှင်ဟုတ်ကဲ့တွေ့ရတာဝမ်းသာပါလေဒါကတော့ကျုပ်တပည့်မဟာတိတ်ထိပဲမဟာတိတ်ထိမဟာတိတ်ထိဟေးမဟာတိတ်ထိဗျာဗျာဆရာမင်းနေဘာရီအဲ့လောက်တောင်ငေးနေရလေဘာမှတော့မဟုတ်ပါဘူးဆရာဟိုရှင်ရအမြင့်ဆုံးတလုံးကိုကြည့်နေတာပါဒီလောက်ခန်းထားတဲ့တလုံးပေါ်မှာဘသူထိုင်တာလဲဆိုတာသိကြလို့ပါအဲ့ဒီတလုံးကတခြားလူအတွက်မဟုတ်ပါဘူးခမည်းရဲ့ဆရာအင်းတို့ရှင်ရဲကောင်အတွက်ပါမဟာတိတ်ထိယဘာမှမပြောတော့ဘဲနှုတ်ဆက်နေလိုက်တယ်ဒီနေရာကိုရောက်လာတာကသူတို့နှစ်ယောက်ကပေါ်သေးသေးအစင်းနဲ့တောင်းဝင်ပေးခင်ရခြင်းမဟုတ်တာကိုသဘောပေါက်လိုက်တယ်ကြွပါဆရာရဲကောင်နဲ့မဟာတိတ်ထိကိုခေါ်ဆောင်သွားကြတယ်ရဲကောင်ကတလုံးမော်ကိုတက်လိုက်ပြီးမဟာတိတ်ထိလည်းခရီးပန်းလာတာကြောင့်ထိုင်စရာရှာမနေတော့ဘဲစိတ်ပြည့်လက်ပြည့်ထိုင်ချလိုက်ပါတယ်ဒါပေမဲ့ကျန်းခင်းမော်ကိုမလျှောက်ပဲရဲခေါင်ရဲ့ဘေးမှာခနဲ့နဲ့တက်လွန်တစ်ခုပေါ်လာပြီးအဲ့ဒီအပေါ်မှာထိုင်ရက်သားဖြစ်သွားတယ်။ကဲလက်ရှိခေါင်းဆောင်ပိုင်းတွေထားကြပါဦး။ရဲခေါင်ကစကားဆလိုက်တယ်။ပြောခွင့်ပြုပါအင်းတို့ရှင်။ရဲခေါင်တို့တွင်ရောက်ဖန်မှလန်းမကန်မှနတ်စစ်တီတပါထားပြီးပြောလိုက်ပါတယ်။ပြောလို့ရပါတယ်ပြောပါ။ဟုတ်ကဲ့ပါ။လက်ရှိကျွန်တော်မျိုးတို့တွေမှာနတ်စစ်တီအင်အားက300ရှိပါတယ်။ကျွန်တော်မျိုးကဓာကန်စစ်တီတရာရဲ့တက်မူပါအမည်နာမကတော့တက်ကလို့ခေါ်ပါတယ်အဲ့ဒီနောက်တက်မူတက်ကရဲ့မျက်နှာချင်းဆိုင်မှာနတ်စစ်တီတပါးထလာပြီးအခုလို့ပြောပါတယ်ကျွန်တော်မျိုးအမည်နာမကတော့ဆက်ကလို့ခေါ်ပါတယ်လှန်စစ်တီတရာရဲ့တက်မူပါလေးစစ်တီတော်တွေကိုတော့ကျွန်တော်မျိုးကိုယ်တိုင်တာဝန်ယူပါတယ်အင်းတို့ရှင်စစ်သူကြီးမဟာသီဟသူမှထပြီးပြောပါတယ်ကဲကဲလက်ရှိအခြေအနေကိုပြောပြကြပါဦးအဲ့ဒီအချိန်မှာဒါစီတီတက်မှုတက်ကမှထပြီးလက်ရှိအနေထားအရသူတို့ဘက်ကအင်အားကလည်းကြီးလာပါတယ်
နဗီကိုပြန်ပြီးသိမ့်ပိုက်နိုင်မယ့်အခွင့်အရေးဆိုတော့သူတို့အနေနဲ့အတော်လေးပြင်ဆင်ထားပုံရပါတယ်အင်းတော်ရှင်အဲ့ဒီနောက်လှန်စစ်တွေတက်မှုဆက်ကမှထပြီးဒါပေမဲ့စိုးရင်စရာတော့သိမ့်မရှိပါဘူးအင်းအားအရာသူတို့ကတာပေမဲ့တကုံးအရာကျွန်တော်မျိုးတို့ဘက်ကတာနေပါတယ်မှတ်ပါတယ်ဒီတိုက်ပွဲအတွက်အင်းတော်ရှင်ကိုအကူအညီတောင်းတာကတော့အကြောင်းရင်းနှစ်ချက်ရှိပါတယ်မဟာသီဟတုမဝင်းပြီးပြောပါတယ်တင်းအချက်ကတော့အတူရနက်စစ်သူကြီးကြောင့်ပါနောက်တစ်ချက်ကတော့ပီယာတိတ်ထီရှေးအိုင်ကိုပထဝီတိတ်ထီအသုံးပြုပြီးတော့လက်တော်ဆာခန့်ချုပ်ပေးဖို့အတွက်ပါပထမအချက်ကတော့ကျုံနားလေပါလေအဒါပေမဲ့ဒုတိယအချက်ကတော့ကျုံသိမ့်ပြီးနားမရှင်ဘူးတင်းတို့အနေနဲ့ရောလုံးလို့မရဘူးလားအခုလို့ပြောတာမကူညီကျွန်တော်မဟုတ်ဘူးနော်ကျုံမရှင်းတာကိုမေးတာပါကျွန်တော်မျိုးနားလေပါလေဒီလိုရှိပါလေတာမန်နေမြေဆိုရင်တော့ကျွန်တော်မျိုးတို့အနေနဲ့ဆောင်ရွက်လို့ရပါမယ်အခုဟာအဖိုးတရားမင်းနဲ့ဓာတ်ရိုက်တက်ဆိုင်နေတာကြောင့်ကျွန်တော်မျိုးတို့ဆောင်ရွက်လို့မရပါကျုံသဘောပေါက်ပါပြီကဲတည်တင်းတလောက်တဲ့တီးရပြီမို့လို့ညီလာခံနားကြတော့မနေ့ဖြန်မိုးလင်းတာနဲ့စစ်ချီမင်းအမင်းတော်အတိုင်းမှာအင်းတော်ရှင်လက်စစ်တီများလေးရဲခေါင်ကိုအရှိုးအသေးပေးကထသွားကြပါလေကဲမဟာသီဟတုဘာမှစိတ်ထဲထားမနေနဲ့လာမယ့်ပြီပြေးတွေ့ကြတာပေါ့ကျုံရောက်လာပြီပဲဟုတ်ကဲ့ပါအင်းတော်ရှင်ကျွန်တော်မျိုးတောင်းမဆရာတခုရှိပါတယ်။ဘာများလဲ။ကျွန်တော်မျိုးတို့ရဲ့ကိုယောင်ကိုဝါတွေကြောင့်ဒီတော်ထဲမှာရှိတဲ့နာနာဘဝတွေဟာသူတို့နေရာသူတို့မနေနိုင်ကြပါဘူး။အဲဒါကြောင့်ကျွန်တော်မျိုးတို့အနေနဲ့နေရာကိုအင်မတန်ခြုံထားရပါတယ်။အင်းတို့ရှင်တို့အတွက်တီးတဲ့နေရာမပြင်ပေးနိုင်တာခွင့်လွှတ်တော်မူပါ။ဒီတညာတော့ဒီတနုံပေါ်မှာပဲရဲခေါင်ကလက်ကပြလိုက်တယ်။ရှားပါတယ်မဟာသီဟတုကျုပ်တို့ကနေသားကြနေပါပြီ။ဒီတလုံးတော့မှပဲဒီတညကိုနေလိုက်ပါမယ်။ဒီထက်ကျန်တဲ့နေရာတွေမှာတော့နေခဲရသေးတာပဲ။ကျေးဇူးအထူးပါအင်းတို့ရှင်။အင်းတို့ရှင်တို့လွတ်လွတ်လပ်လပ်နေပါ။ကောင်းပါပြီလို့ဆိုကညီလာခံခမ်းမအတွင်မှထွက်ခွာသွားပါရစ်။ကျက်တုံတန်တဲ့အတူသူရင်းနေမင်းကြီးရလေအရှိဘက်ကောင်းကင်ရံစီမှထွက်လာခဲ့လေပြီ။ရေတကုံရဲ့အရှိအတော်အတန်ကျန်ဝန်းတဲ့မြေနေရာမှာစစ်တပ်ကြီးတကုံစစ်ချီဖို့အတွက်ပြင်ဆင်နေကြတယ်အင်းတို့ရှင်မိန်ခိုးပြောပြပါကောင်းပါပြီရဲခေါင်လေးစစ်တီမြားရဲ့အရှိမဝင်းပြီးရောက်လိုက်တယ်နတ်စစ်တီတို့ဒီတိုက်ပွဲဟာလောကသုံးပါအတွက်အင်မတန်အရေးကြီးရဲ့အသူရတို့အစီအရင်အောင်လို့မရပါဘူးအဲ့ဒါကြောင့်တို့တွေရိုးရိုးချုံချုံတိုက်ကြမှအောင်မွေးရနိုင်မယ်အလုံးအသိမယ်လားအသိမှာပဲအသိမှာပဲဆိုတဲ့စကားတန်ကဟိမိုနာတော်ကြီးတစ်ခုလုံးပေးတင်တဲ့ထက်သွားခဲ့တယ်။ဆရာအခုတိုက်ပွဲမှာကျွန်တော်ရင်အင်းချက်တွေအသုံးပြုခွင့်ရှိလား။တိုက်ပွဲပင်မဟာတိတ်ထီဟာဘဲလက်နဲ့ပဲတုံတုံအနိုင်ရရင်ပြီးတာပဲ။ဒါပေမဲ့မတရားတာတော့မလုံးမိစင်နဲ့ပေါ့။အားလုံးပဲတွားကြမယ်။ပီယာတိတ်ထီရဲအိုင်အင်းကိုရဲကောင်ဦးဆောင်လာတဲ့စစ်တပ်ကြီးချင်းကန်လာခဲ့တယ်။ပြင်းပြင်းဆိုတဲ့အတန်းနဲ့အတူရဲအိုင်ဘေးမှာတိဆောက်ထားတဲ့အသူရနဲ့တို့ရဲ့ခန့်တက်ကိုမြမိုးများရွာတကယ်တော့နတ်စစ်တီတို့ပြစ်ခတ်လေးပါတယ်။ဒါပေမဲ့ခံတဲ့ပုံကိုကြားမလာတဲ့မြတို့ဟာတစုံတစ်ခုကိုမှန်ပြီးပြန်ကန်ထွက်လာပြီးတော့ရဲခေါင်တို့စစ်တက်စီကိုပြန်ကြလာခဲ့ပါတယ်။ဟာရုတ်တရက်ဖြစ်သွားတာကြောင့်အာလုံးကြောင်ကြည့်နေမိကြပြီးဘာလို့ရမှန်မသိဖြစ်သွားနေချိန်မှာဟောဆိုတဲ့အတန်နဲ့အတူရဲခေါင်တို့စစ်တက်ပြီးလက်ဝဲလက်ရဖက်မှာနှွေးရှင်ပေကဲ့သို့တင်းမြင့်ကြီးများပေါ်လာပြီးနှစ်ခုပေါင်းလိုက်တဲ့အခါဒိုင်းငါကြီးတစ်ခုတစ်ဖွဲဖြစ်သွားပြီးတော့တံပြဲကြောက်လာတဲ့မြားတို့ကိုကောက်ွယ်လိုက်ပါတယ်။မြားတို့ကလည်းအဲ့ဒီတင်းမြင့်ဒိုင်းငါကိုမှန်ပြီးတော့အပိုင်ပိုင်ကျိုးသွားကြပါတယ်။တင်းမြင့်ကြီးများမှလည်းတဖြည်းဖြည်းသေးလာပြီးနောက်ဆုံးမှတော့မြေထဲကိုဝင်ကပျောက်ွယ်သွားပါတယ်။လက်စစ်တီများအားလုံးအဲ့ဒီအမြင့်ကြီးများပျောက်ွယ်သွားတာနဲ့လူနှစ်ယောက်ရဲခေါင်ရှင်မှပေါ်လာပါတယ်။ဟေးညနေပိညီနော်မဟာသိတ္တိယအံ့ဩသွားပါလေရဲခေါင်ကိုကြည့်လိုက်တော့ပုံမှန်အတိုင်းပဲတာဝန်ကြီးပါလေတပည့်တို့ကျွန်တော်မျိုးတို့ညီနောင်နှစ်ဦးဒီတိုက်ပွဲမှာပါဝင်ပြစီကောင်းပြီလေပါချင်ရင်လည်းပါဖို့ကွာဒီဟာညီနောင်နှစ်ပါးကိုကျေးဇူးတင်ပါလေကျောက်တို့ဘာလုပ်ရမယ်မသိချင်အခုလိုကူညီပေးတဲ့အတွက်ပါရပါတယ်ဗျကဲချီးတက်ကြမယ်စစ်သူကြီးမဟာသီဟတုအမိန့်ပေးလိုက်တာနဲ့တပြိုင်နက်
နတ်ဆင်တီတို့မှာအလုံးအရင်နဲ့ချီတက်ကြပါတယ်။အတူရတို့ခန့်တဲ့အတွင်မှာအတူရစစ်သားများလည်းခရူသေးမှုပြီးတပြိုင်နဲ့ချီတက်ကြပါတယ်။နတ်ဆင်တီတို့နဲ့အတူရတို့ရဲ့တိုက်ပွဲမှာပြင်းထန်လွန်ပါတယ်။အဲ့ဒီတိုက်ပွဲကြောင့်မီတောတောင်တစ်ခုလုံးမှောင်မိုက်လာပြီးနေဝင်ချင်းတကယ်တို့ဖြစ်သွားခဲ့ပါတယ်။ညာတန်ပေးပြီးဓားများနဲ့ခုတ်တန်းလင်းညိုတန်တို့မှာပန်ဝင်းကျင်တစ်ခုလုံးကိုလွှမ်းခြုံထားပြီးတာယာလှပါတဲ့ဟိမိုနာတော်ကြီးမှစစ်ပွဲကြီးကြောင့်ရုပ်ဆိုးအကြီးတန်ခဲ့ပါပြီ။ရဲခေါင်တို့လည်းမိမိတို့အလှည့်မကြသေးတာမို့နတ်ဘန်းရထားပေါ်ကနေပြီးကြည်နေကြပါတယ်။ဓားနဲ့အခုတ်ခံရတဲ့စစ်တီတို့မှစုတေချိန်မကြသေးတာမို့မသိနိုင်မီဒဏ်ရာများအလိုလိုပဲပျောက်သွားတာကြောင့်တိုက်ပွဲကအရမရောက်ဖြစ်နေတယ်။အဲ့ဒီအချိန်မှာပဲအနေရောင်စစ်ချုံဝတန်ဆာများဝစ်ဆင်ထားတဲ့ချောမောခန့်ညာလှတဲ့လူတယောက်ရဲခေါင်တို့အနာကိုလမ်းလျှောက်လာခဲ့တယ်။ဒါစစ်တီလှန်စစ်တီတို့မှဝင်ရောက်တိုက်ခိုက်တော်လေအဲ့ဒီလူအနာကိုရှောက်တဲ့အခါတဆုံတစ်ခုကတုံးကန်လိုက်တကယ်တော့ဘေးကိုသာပြန်ကန်ထွက်ကုန်တယ်။အော်အသူရနမင်းကိုယ်တိုင်ကြောလာတာဟုမဟာတိဟသူမှပြောလိုက်ခြင်းဖြစ်ပါတယ်။ဟုတ်တယ်ဒီအတိုင်းဆက်တိုက်နေမယ်ဆိုရင်အနိုင်အရှုံးအပြေပေါ်မှမဟုတ်ဘူး။အဲဒါကြောင့်ကျုပ်တို့တယောက်ချင်းတိုက်မယ်။မင်းတို့ဘက်ကခေါင်းဆောင်ကဘာတူလဲ။ကျုပ်ပဲ။ကျုပ်ပဲလို့ဆိုပြီးနတ်ပန်းရထားပေါ်မှရဲခေါင်ဆင်လာတယ်။အော်ဘာတူများလဲလို့ဝိဆာလောကမှာနေမယ်ကြီးနေတဲ့အင်းတို့ရှင်ရဲခေါင်ပါလား။ကောင်းပြီလေ။မင်းရဲ့အစွမ်းကိုကျောင်းကကြည့်ကျင်နေရတဲ့အတော်ပဲကျောင်းကလည်းလောကကောင်းကျိုးအတွက်ဒီကိစ္စကိုဝင်ပါရတာအပေါ်ရင်ပြောမနေနဲ့ငါစိန်ခေါ်တာဆိုတော့ငါပဲစတိုက်မင်းကဲဘယ်လက်ယုံမြေခွေးအတူရနဲ့ညာလက်ယုံဝင်းပလွေအတူရလာကြစမ်းဟိအဲ့ဒီအချိန်မှာကောင်းခွင်ကြီးတစ်ခုလုံးမဲမောင်လာပြီးလေးစင်းနှစ်မောင်ကဲ့သို့လေးပွေကြီးနှစ်ခုရုတ်တရက်ပေါ်လာခဲ့ပါလေအဲ့ဒီလေးပွေနှစ်ခုအတွင်မှာမြေခွေးကောင်းဆောင်နဲ့ဓာကန်ထားတဲ့လူနဲ့ဝင်းပလေကောင်းဆောင်နဲ့လှန်ကန်ထားတဲ့လူတို့ထွက်လာကြပါတယ်။မင်းရစစ်တီခေါ်မှာတော့ငါကလေငါရဲ့တပည့်တွေခေါ်ရတာပေါ့။ကဲညောင်နေပင်ညီနောင်လာကြစမ်းဟိ။ရဲခေါင်စကားအဆုံးမှာပဲညောင်နေပင်ညီနောင်လေးရဲခေါင်ရှေ့ကိုတိုးလာကြပါတယ်။ငါတို့ရဲ့ဂိုင်းတော်အတွက်ပထမဆုံးအောင်ပွဲကိုရယူလိုက်ကြတော့။ပြောလေပြောညီနောင်နှစ်ပါးရဲ့နှစ်ဖူးပြင်တို့ကိုလက်နဲ့ရိုက်လိုက်တဲ့အခါနှစ်ဖူးပြင်မှာအင်းခွက်များပေါ်လာပြီးတိုက်ခိုက်ဖို့ပြေးထွက်သွားကြတယ်။ဂိုင်းနဲ့နှစ်ပါးနဲ့အသူရနဲ့ဆိုးတို့ရဲ့တိုက်ပွဲမှာပြင်းထန်လာပါတယ်။အသူရနဲ့နှစ်ပါးရဲ့တိုက်ခိုက်မှုများကိုဂိုင်းနဲ့နှစ်ပါးကအသာတကြီးပင်ရှောင်တဲနိုင်ကြပြီးတစ်ချက်တစ်ချက်ညောင်မြင့်များနဲ့ပြန်လည်တိုက်ခိုက်ကြပါတယ်။တိုက်ပွဲချိန်ကြာလာတာနဲ့အမျှဂိုင်းနဲ့နှစ်ပါးဘက်ကအရေးတားလာတယ်။အဲ့ဒီအချိန်မှာဟုံးဆိုတဲ့အတန်နဲ့အတူညောင်နေပင်ညီနောင်အနောက်ကိုလွင့်ထွက်သွားပြီးရဲခေါင်ချင်းရင်ကိုကြလာခဲ့ပါရယ်ရဲခေါင်ကြည့်လိုက်တဲ့အခါအတူရနမင်းလက်ထဲမှာတန်လက်တစ်ခုကိုကင်ထားပြီးအဲ့ဒီတန်လက်ထိမ်မှအနီရောဆက်လုံးများထွက်လာပြီးညောင်နေပင်ညီနောင်ကိုတိုက်ခိုက်လိုက်ခြင်းဖြစ်ပါရယ်ဟေးခမည်းဒါဘာလို့ကြလဲဘာလို့ရမှာလဲကွာဒီတိုင်ပွဲမှာနိုင်မိုးကအဓိကပဲခမည်းအတော်ရုံးမာတာပဲအေးမင်းတေမှာစကားဆက်ပြောမင်းအဲ့ဒီလိုဆိုကရဲကောင်စီကိုတန်လက်ကိုစန့်တန်းလိုက်တဲ့အခါအနီရောဆက်တန်းကြီးပြေးဝင်လာခဲ့တယ်။ရဲကောင်လည်းလက်တစ်ဖက်နဲ့ကလိုက်ပါရင်ဆက်တန်းကြီးများရက်သွားတော်လေခဏအကြာရဲကောင်မခံနိုင်တော့တာမို့လက်တစ်ဖက်ထုတ်ပြီးတော့ကထားလိုက်ပါရင်ဒါပေမဲ့အသူရနဲ့မရဲ့တန်လျက်ကအင်မတန်အစွမ်းထက်တာမို့ရဲကောင်လက်နှစ်ဖက်ကထားလျက်ပြီးအနောက်ကိုရှော့ပါသွားခဲ့တယ်။မဟာသိတိလေမနေတာတော့ပါဆက်ပြဲအင်းကိုပြစ်လွှတ်လိုက်တော့လေအချင်းဤပင်ပြပါရီအင်းချံဆက်တဲနှောက်ကိုအရောက်အစွမ်းမင်မပေါ်တော့ပေအင်းချံပုံစံအတိုင်းမင်ပျောက်ွယ်သွားပါရီအသူရနဲ့မင်ကတော့အေးအေးဆေးဆေးပင်ဆက်တံကိုထိန်းထားနိုင်ခဲ့တယ်အလုံးချိန်မကန်မီလက်မကန်မီဖြစ်နေချိန်မှာဟုံးဆိုတဲ့အတန်နှစ်တန်ဇက်တိုင်းထွက်ပေါ်သွားခဲ့တယ်ဟုံးဆိုတဲ့အတန်မှာတော့ရဲခေါင်ကထားတဲ့ဆက်တံကြီးဟာအသူရနမင်းစီကိုတံပြန်သွားပြီးအသူရနမင်းရှင်ဝါကိုပြန်မှန်သွားတာကြောင့်အင်းဆိုတဲ့အတန်ထွက်လာခြင်းဖြစ်ပါရယ်ရဲခေါင်ကြည့်လိုက်တဲ့အခါမှာတော့ဟာဟင်အဲဩတံများနတ်စစ်တီတို့ပါဇက်ကထွက်လာခဲ့ပါရယ်ရဲခေါင်ဟာစစ်တီတအူးကဲသို့ရက်နေပြီးလက်ထဲမှာ
ရှေသနာကိုပါစီချေထားရီရှေသနာကျောက်စီတောင်မမာရီတီတီရောက်ခဆေးတောင်တော်မှာပြောင်းဆုံးသွားတာကိုမော်ဒယ်ရှင်လက်ထဲကပြန်ယူခဲ့ရီရှေသနာကျောက်စီတောင်အခုရှေကောင်တဲ့ထဲကိုရှောက်လာလိပါပြီရှေကောင်လေးအချိန်မဆိုင်တော့ဘီရှေသနာကျောက်စီတောင်ရီစက်ကိုထုတ်သုံးလိုက်ပြီးအဖြူရဆက်တန်ကြီးကအတူရနမင်းစီကိုပြေးဝင်သွားပါရီအတူရနမင်းလေးတန်လဲနဲ့ကထားခဲ့ပါရီ တာဘီမီကိုတရညက်ခန့်အကြမှာဖြောင်းဆိုတဲ့အတန်းနဲ့အတူအတူရနမင်းရဲ့တန်လျက်မှာအပိုင်းပိုင်းကျိုးသွားပြီးရှဲသနာကျောင်းစီတားရဲ့အဖြူရဆက်တန်းကြီးမှာအတူရနဲ့ကိုထိမှန်သွားခဲ့တယ်။ရှောင်းမီရှောင်းမီလို့တခေါင်းသာပြောနိုင်ပြီးအနောက်ကိုလှမ်းကျသွားပါရီ။အတူရနမင်းရဲ့ညာလက်ရုံဘယ်လဲရုံတို့လေဒူးထောက်ပြီးချမ်းသာပေးဖို့တောင်းပန်လိုက်ပါရီ။ခေါင်းဆောင်ကျသွားတာကြောင့် အတူရစစ်တက်လေဒူးထောက်ကအရှုံးပေးခဲ့တယ်။ကဲမင်းတို့ရှုံးသွားပြီအဲ့ဒါကြောင့်ကိုနေရာကိုပြန်ကြတော့နောက်တစ်ခါဆိုရင်တော့မင်းတို့အားလုံးကိုငရဲပို့ပြမယ်။အတူရစစ်တက်ကြီးလေအရှုံးပေးကထွက်ခွာသွားကြတယ်။တယောက်ဘာဖြစ်သွားသေးလဲ။ဘာမှမဖြစ်ပါဘူးကွာ။သူ့ရဲ့တားကအင်မတန်အစွမ်းထက်တယ်။ငါတော့မတားဆီးနိုင်တာသာကြည့်တော့မင်းတို့ဘာဖြစ်သွားကြသေးလဲ။ဘာမှမဖြစ်ပါဘူးအင်းတို့ရှင် မဟာတိတ်ထရဲ့အကအင်းကြောင့်စက်တံဖြတ်ထွက်သွားတာကနေကောင်းကွယ်နိုင်ခဲ့ပါလေ။စစ်သူကြီးမဟာတိတ်ဟဲ့သူမှဝေမီပြောလိုက်တယ်။ကျွန်တော်တို့လေဘာမှမဖြစ်ပါဘူးဆရာ။ဆရာသွေးမေးလိုက်တဲ့အင်းကွက်တွေကတော့ပြတ်သွားပါလေ။အေးမမင်းတို့တောင်းဝန်ကျေးပါလေလေ။ကဲကဲကဲကိုနေရာကိုပြန်ကြတော့ဟုတ်ခဲ့ပါဆရာ။ညောင်နှံပင်ညီနောင်လေးပျောက်ွယ်သွားပါလေ။ကဲဒီရဲအင်းကိုပြန်ယူသွားဖို့ရေချ
gangway betalai. Hoke basia. Shekoli, shake a neo dwabi. Lango shanido. Letega, shreya ammonia tadwabi. Shake a jima. Depi pi de la libari. Letta wasa can shari aka. Shekon gangu libi. Situji. Maha di hedu letego. Tebi libari. Gay. Jota wo bibi. Kamyaro, piemo pinjaro. Hoke. Jesu tuba inoshi. Adilo soga. Duta jode belade. Situji maha di hedu. Duta de aka. Jan siti miali. Duta ga. Ajode bejavari. Gegege. Tajaro. Sheka biolade kama. Tale javari. Jano muro quipuao. Gamabi. Nasi dirule. Piaque dojari. Shekali. Let him ashiri. Shetana jasi dago. Gangi bogo. Pielo lade ka. Daga piente dobi. A sheba shego. Piendo alibari. Saya. Shetana jasi daga. Pelo shalarali. Pioya ino. Menone kuni down leda. Eda jau. Nasio shalarabi. Akuli. Didi yoka setano. Piami boleda. Saya. Atuya neminga. De dorala. Mate bao. Nitia lado. The di mini me tini. Oh. Danili. Tuya tanlega. Dodo a sweater dabi. Bajamia. Ela soniali. Maha de ti. Me luda sinsi pitchendla. Ya. Shekonga. Gokang hinga me leda jau. Maha de ti janwari. Tu miraga. Tanle a jau. Pian biola dani. Bama masaina jau piabari. Ho. Pitcher mare seya. Daso ye. Marana daga gu lo kori. Nea tku doyami. Hoke. Balo le seya. Edi gute mashine. Barabai tku. Xiao shuyami. Pietana nene roshi. Pietana. Bamia le seya. Pietana garo. Gungin bautami. Edi gungin baga. A see in bamia swani. Pendi tara. Wina ne diami. Era jani. Marana daga lu kojarabo. Ba barabai le bia. Jano di guishi di biasi. Shekonga, the chep yong libi, a kugedo, sebi biobari. Eti barabaiga, jinsen barabaibi. Me nini, a ku wisabu dabai, ludabai pianiro, the cho pianya shedri. Inrigo, a dom yulo mia wuli. Mina, lu sinse pietoi, doye ganei kia, bobiro bom yami, dajama. Hoke vasia. Me di jenny. A duya nemi e tanlia a janguro, kayi doi biobiami, a kuro kayi sajazo. A dilo soga, shekano sia de benio, kayi sake jabari, breed the mia she,
Aku desa bekerja selain garo, saya sayang, saya wili beri kau cerita tari. Ino si siapa ni? Biar teti si asuri. Selain ia sahaja desa bekerja apa bari? Nada kau mau beri temnya alu aja. Beri nada kau belu apa bola lali? Siapa no siapa berniak? Beri baik kau tua yule kau belu akhir kiri. Jauh dia mle sura goro. Ino si siapa ni? Beri nada kau asuri si seligo. Samyo Abe Nase Ma'o Lu Pyo Chayene Alu Ngu Nusa Lai Paare Nase Abe Khejaare Paritam Nya Alu Ngu Jesu Thuwe Dishi Paare Shih Paritadri Alu Ni Notkao Video Le Ma Le Pyele Biro Songdwe Jamaare